ကျမောင်နေတိုင်းစားတော့ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျမောင်စီတဲ့နီလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွမ်းရီအတွက်ဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုချိုးချပေါင်းစပ်ပောင်းဝင်လို့နေ့ရက်တိုင်းအတွက်ပူကျမောင်စီတဲ့အန်အဖုန်စီဒါမဲ့နိုမလာရှီယန်နေ့မှာကျင်းပမဲ့ထွေထွေရေကောက်ပွဲကို အခုအချိန်နေအထိတော့ရွှေဆိုင်မှုအစီအစဉ်မရှိသေးဘူးလို့ပြောင်းသူရေကောက်ပွဲကောင်ရှင်ကနေပြီးတော့မှဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်။ဒါပေမဲ့အကြောင်းအကျောင်းကြောင့်ရေကောက်ပွဲမကျင်းပနိုင်တဲ့မဲဆန္ဒနယ်တွေကိုတော့အော်တိုဘာလာထဲမှာကြေညာသွားဖို့ရှိတယ်လို့ကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကပြောပါတယ်။ဟိုရွှေ့ဖို့အကြောင်းအခုထိမရှိသေးဘူးပေါ့ရွ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအစည်းအဝေးကိုကြားမှုနှုန်းကလည်းပြန်လည်မြင့်တက်နေတဲ့အတွက်အခုလာထဲမှာစတင်မဲဆွဲကြရုံနဲ့အမှတ်လောင်းတွေအနေနဲ့မဲဆွဲရမှာလိုင်းနိုင်ရမယ့်စီမင်းစည်းကမ်းတွေကိုကျမရဲ့ဝန်ကြီးဌာနနဲ့ဒီကနေ့အပြီးသတ်ညှိနှိုင်းပြီးကော်မရှင်ဘက်ကထုတ်ပြန်ပေးဖို့ရှိနေပါတယ်။ ဒါအပြင်မဲဆန္ဒရှင်တွေအတက်နိုင်ဆုံးကျမရဲ့အညီမဲပေးနိုင်ဖို့အတွက်မဲယုံတယုံစီမှာလည်းအဆိုင်တွေခွဲပြီးမဲပေးနိုင်ဖို့အထူးစီစဉ်ထားတယ်လို့ကော်မရှင်ဘက်ကပြောပါတယ်။လာမယ့်ရွေးကောက်ပွဲမှာလွတ်တော်အမတ်လောင်း9000နီးပါးဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးတော့အမတ်လောင်း20ခုကတော့ဝင်ရောက်ရှင်ပြိုင်ခွင့်မရပဲအမည်စင်းပယ်ချခံခဲ့ရပါတယ်။ဝင်ရောက်ရှင်ပြိုင်ခွင့်မရခဲ့တဲ့သူ
ဥပ္ပိုးဆောင်ကိုကိုယ်တော်လည်းလောင်းအမြင့်စင်းပယ်ချခဲ့တာဟာပြည်ထဲဝန်ကြီးဌာနရဲ့မှတ်ချက်အရဖြစ်တယ်လို့ရွေးကောက်ပွဲဥပဒေပြဋ္ဌာန်းချက်နဲ့ညှိနှိုင်းနေတာကြောင့်ဖြစ်တယ်လို့ကော်မရှင်ဘက်ကပြောပါတယ်။တော့ကိုယ်တော်လည်းလောင်းနေအမြင့်စင်းတင်သွင်းလိုက်တာကြောင့်ပြည်ထဲရဲ့မှတ်ချက်တွေလည်းထူတောင်းပါတယ်။နောက်အဲ့ဒီမှတ်ချက်တွေအရကြာဆန်းဥပဒေတွေအရဒီဆုံးဖြတ်လို
ဥပိုးစရာတော့သူဟာသူ့ရဲ့သားဖြစ်သူနဲ့ဆက်သွယ်လည်းမရှိတဲ့အတွက် Gulu pecha kayara ha party ne mesana shine to nina dulu leshi luto amat yao ye gonde kha gu le ti ba si re lu pyo ba re sisi win cha na ga sa ma ba re tu lo tu pyo do lo si si so tu nan lu ba ti ta khu go yao le de so a go ti le lu tu lo ga la pyo lu ga jano ga ti ya na jano ne ba ma le a set pe mi shi bu a yi yao mo lo ti a khu jano go su su bi yin သတ်တော်ကိုယ်စားလေလောင်းပြီးကပေးချက်တဲ့စွာကတန်တန်တူတူကဥတီကိုလက်တလုံးရှာပြီးလောက်တာရှိတယ်အဲကြောင့်မို့ကျွန်တော်တို့ပါတီအနေနဲ့လည်းနားတယ်လို့ကျွန်တော်မိန့်ဆက်တာရှိပြီသူကလည်းနားတယ်ဝင်နားတယ်နောက်ပြီးကျွန်တော်လက်ရှိသတ်တော်ကိုယ်စားလေတူရဲ့ဂုဏ်သိက္ခာကိုလည်းထိပ်ပါတယ်ခင်ဗျအကြောင်းမျိုးမျိုးကြောင့်ဥပိုးစံတို့လိုပေချက်ခံခဲ့ရတဲ့သူတွေရှိသလိုတစ်ဖက်မှာလည်းကိုယ်စားလေလော
चौमियों ले पावे मारे मैके चौमियों कुदले लाऊं पी युए छे गेरा हा तू ने पिटन चाखें बिदा जाऊं कमशन बका प्यो भी मैं लाऊं ने लारू सलो में सोयनो उबरे प्याठन जटु टाइम लो सॉन्ग तो मेलु सुबारे ओ भादाई या दो अब ये डांचा खां भी दो भी हो लेकिन तो ठाउना जा नहीं था लूम उबो लेकिन ठाउना जा नहीं था लू सोनो में आओ तू तमा था बनो अरे अकु लुटो को दे लाऊं ने सलो ये नो तू उबरे प्याठन जटु टाइम तो आमा बनो यू कब उबरे खांसा तो यूने पिटाने ยุจิโหยุจิยาหยอดเดอะอคันสะตงมาปาเดปิ้งปิ้งได้ในญีซุนเนี่ยหาดิสุเนี่ยเตียซั่วค้านနိုင်เนี่ยเออคันสะลีเนี่ยปัดตะเอริเตียไม่ปิ้งจุมဖြစ်တော့တဲ့ကြောင့်အဲဒီဟိုကျူးလုံလို့ရှင်ကိုယူကောက်ခံရတော့မှာကြာနဲ့ရှင်ပြိုင်နဲ့ယူကောက်ပွဲကိုယ်စလဲလောင်းကကောက်ကလို့ရှင်ကိုရှုံးသွားနိုင်တယ်ဆိုတာတွေလည်းပဲဒါတော့ဟိုအမေရန်အတီးပိလေးအတီးပိလေးရှိတာပါတဆိုင်ရလွတ်တော်ယူကောက်ပွဲဥပရေတွေအရ လူမျိုးရေးဘာသာရေးအရမဲပေးဖို့မဲမဲပေးဖို့စီယုံဟောပြောတာတွေလုံဆောင်တာတွေလုပ်ရင်တော့ထောင်တစ်နှစ်အထိကြာခံရမှာဖြစ်ပါတယ်။ဒါအပြင်ဒါဟာတရားမဲ့ပြုကျင့်မှုမြောက်တဲ့အတွက်ရွေးကောက်ပွဲမှာအနိုင်ရခဲ့ရင်တော့ပြိုင်ဘက်အမတ်လောင်းကကန့်ကွက်ရင်ရှုံးနေသွားမှာဖြစ်ပါတယ်ခင်ဗျာ။